တော့ marketing အကြောင်းကိုနည်းနည်းပြောပြချင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီနောက်ပိုင်းမှာ marketing ဘာကြောင့်အလုပ်ကိုလိုအပ်လာလဲဆိုတာလေးပေါ့နော်။ဘာကြောင့် marketing အရေးကြီးလာလဲဆိုတာလေးပြောပြချင်တာပါ။အဲ့တော့ဘာကြောင့်လဲဆိုတော့ဒီနေ့ခေတ်မှာလုပ်ငန်းတွေတော်တော်များများ competition ပေါ့နော်အပြိုင်ဆိုင်နေအရင်ဖြစ်လာကြပါတယ်။ဖြစ်လာကြရဲဆိုတာလည်းပဲဒီလိုပေါ့။လိုအပ်ချက် market ရဲ့လိုအပ်ချက်အရာပေါ့နော်။ market ရဲ့လိုအပ်ချက်အရာဆိုင်မှုတွေအရင်တင်းထန်လာတဲ့အချိန်မျိုးမှာကိုကဒီ customer တွေကိုကိုယ့်ဘက်ကိုပါလာအောင်ဘယ်လိုမျိုးစီရင်သိမ်းသိမ်းထားနိုင်လဲဆိုတဲ့အရာတွေအရင်ကအရေးကြီးလာတာလေ။ customer တယောက်ကိုရှိပြီးသား customer တယောက်ကိုထိန်းသိမ်းရတာရဲ့အစ်စ် customer တယောက်ကိုဆွဲဆောင်ရတာရဲ့ပေါ့နော်။အဲ့တော့ဘယ်လိုမျိုးချိုးချဲ့တဲ့ရောက်နေလဲဆိုလို့ရှိရင်ရှိပြီးသား customer ကိုထိန်းထားနိုင်ခြင်းကနောက်ထပ်ထက်ထပ်ပြီးတော့ customer တွေအများကြီးကိုအဲ့ဒီရှိပြီးသား customer ကနေပြီးမှတစ်စစ်ပြန်ပြီးတော့သူကနေပြီးတော့ခေါ်လာပြီးရင်အဖြစ်အစ်စ်အစ်တော့ customer တွေအများကြီးကိုလည်းရလာနိုင်စေရပေါ့နော်ဒါကြောင့်အရေးကြီးတာက customer တွေကိုဘယ်လိုမျိုးကျမတို့ထိန်းသိမ်းလဲဆိုတာဒီနေ့ခင်ဗျာအရေးကြီးလာပါတယ်ဒါကြောင့်လုပ်ငန်းတိုင်းလုပ်ငန်းတိုင်းမရှိမဖြစ်ဒီ marketing ဆိုရဲဟိုပေါ်တရားတွေလေ့လာလာရတယ် marketing ကိုအသုံးချလာရတယ်တကယ်လက်တွေ့မှာ marketing ကိုကြည်စည်ပြည့်ပြည့်အသုံးချလာရတယ်ပေါ့နော်အဲ့တော့လုပ်ငန်းတစ်ခုနဲ့တစ်ခုမှာမတူညီတော့ဝိသေသလက္ခဏာရှိရပါတော့။အဲ့တော့ကျမတို့ကဘလိုနည်းနဲ့ဒီဈေးကွက်ကိုထိုးဖောက်မလဲဆိုတဲ့နေရာမှာမတူညီသောနည်းလမ်းတွေနဲ့ထိုးဖောက်ကြပါတယ်။အဲ့တော့မတူညီသောနည်းလမ်းတွေနဲ့ထိုးဖောက်တိုင်းလဲအောင်မြင်လားဆိုတော့လဲမဟုတ်ပြန်ပေါ့နော်။ဒီမတူညီသောနည်းလမ်းတွေနဲ့ထိုးဖောက်တဲ့အခါမှာအဲ့ဒီထိုးဖောက်လိုက်တဲ့ကိုကမတူညီတဲ့တစ်ခုခုကိုပေးလိုက်နိုင်ခြင်းကဒီမားကတ်မှာတကယ်လိုအပ်ချက်အစ်စ်မှန်ဖြစ်ရတာမားကတ်မှာတကယ်လိုအပ်နေတဲ့အရာဖြစ်ရလားဆိုတာရဲ့customer တွေဘလောက်ထိကိုရဲ့ဖြည့်ဆည်းပေးတဲ့အရာမတူညီရဲ့ထူးခြားမှုတွေကိုသူတို့တွေကဘလို့တုံ့ပြန်မလဲဆိုတာတွေအရေးကြီးလာပါတယ်။အဲဒါကြောင့်ကျမတို့တွေကဒီနောက်ပိုင်းမှာဆိုလို့ရှိရင် marketing ကိုအေးချာလေ့လာပြီးတော့ဘလို့များ customer တွေထိန်းသိမ်းလဲဆိုတာကိုလုပ်လာရပါတယ်။အဲ့တော့ပြောချင်တာကတော့ marketing ဆိုတာကတော့အဓိကကတော့ customer တွေကိုစီရင်သိမ်းတဲ့အခါမှာကိုရဲ့ competitor တွေထက်ပါလို့ထူးခြားတဲ့နည်းလမ်းတွေကိုသုံးပြီးတော့မှcustomer တွေစိတ်ကြည်နဲ့အောင်သူတို့တွေဘာတွေလိုချင်နေလဲသူတို့တွေဘယ်လို service မျိုးတွေလိုအပ်နေတလဲဆိုတဲ့အရာတွေဖြည့်ဆည်းပေးခြင်းအားဖြင့် customer တွေအများကြီးကိုယ့်ဘက်ကိုရအောင်ယူခြင်းအားဖြင့်ပေါ့နော်ကိုယ့်ဘက်ကိုပါလာအောင်ဆွဲဆောင်ခြင်းအားဖြင့်ကိုယ့်ရဲ့ဝင်ငွေတွေတိုးလာအောင်ကိုယ့်ရဲ့စိုင်အခြေအနေလုပ်ငန်းအခြေအနေပြီးတော့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကျေပြန့်လာအောင်တွေ့ကြလာအောင်လုပ်တာကို marketing လို့ခေါ်တယ်